โอเคโอเคว่าเขมียะมิงลาว่าเขมียะโอเคจันทร์นี้ไลฟ์กูถ้าอาบีเนี่ยตุ๊ดเดียวเช่นที่ได้งูจันทร์นี้เนี่ยถ้าเยรียลีดีเปลี่ยนไปยังน่าพิบาร์เองพี่เยรียลีดีก็ยังอยู่เช่นเนี่ยเยรียลีพี่เด้สุดาที่เยรียลีก็คุณเลสซี่จันทร์นี้ไลฟ์กูจีนี่เนี่ยเว้ยตะขาเร่ลูลูยาเรเยรียลีพี่เด้ที่เยรียลีกูถ้าที่ไลฟ์กูจีนี่เนี่ยตะขาเร่ลูลูยาเมสุยน์นั่นสั่นลีนายเราอัดด้วยทูทูจ้าจ้าลีดีตะคู่เนี่ยตะคู่บ่เนาะอศีบีลาမျိုးလေးတွေဖြစ်လာပါလိမ့်မယ်ငွေကြီးနဲ့ပတ်သက်တဲ့ရေရရာဖြစ်တဲ့အတွက်ကြောင့်ငွေဝင်လာပါလိမ့်မယ်ပေါ့ဆိုတော့ကျွန်တော်တို့ live ကိုအားပေးနေတဲ့တယောက်ချင်းဒီတိုင်းအတွက်ကျွန်တော်တို့မြစ်တာနဲ့မျှဝေပေးသွားမယ်ဒီနေ့ငွေဝင်ရေရရာလေးဖြစ်ပါတယ်ခင်ဗျာဒီနေ့ငွေဝင်ရေရရာလေးကျွန်တော်ရဲ့ live ကိုအားပေးနေတဲ့တယောက်ချင်းဒီတိုင်းကိုကျွန်တော်ဒါအခမဲ့ကျွန်တော်မျှဝေပေးသွားမယ်ဒါဒီ live လေးဖြစ်ပါတယ်ခင်ဗျာအဲဆိုတော့ကျွန်တော်ပထမဦးဆုံးပဲထုံးတဲ့အတိုင်းကျွန်တော်ရဲ့ live ကိုဘယ်မျိုးနယ်တွေကနေကြည့်နေတာလဲပြီးတော့ဘယ်မျိုးတွေကနေကျွန်တော်အားပေးနေတာလဲဒါလေးတွေ comment မှာတစ်ချက်လေးရေးပေးပါအောင်ခင်ဗျာโอเคပါခင်ဗျာအဲ့ဒါဆိုကျွန်တော်တို့ဒါရေရရလေးစပြီးတော့မပြောအောင်ပါဆိုတော့ရေရရလေးစလို့ဟုတ်အတွက်ဆိုလို့ရှင်ရင်ကျွန်တော်တို့ပုံမှန်ဆိုရင်တော့ကျွန်တော်တို့ဓာမီလိုပါပေါ့နော်အဲကျွန်တော်ဒီနေ့ကတော့ဓာမီမသုံးတော့ကျွန်တော်တို့ဖုံးဖလက်မီလေးနဲ့ပေါ့နော်ဖုံးဖလက်မီလေးဒါမီးပဲလीကျွန်တော်ခုနလေးကမှစဉ်းစားမိလိုက်တာပေါ့နော်အစတော့ဓာမီလို့ပြောမလို့အဲ့ဒါဆိုတော့ကျွန်တော်ဖုံးဖလက်မီလေးပေါ့နော်ပြောပတ်ဆိုင်အိတ်လေးလို့ရပါတော့အဲ့ဒါဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ဒီကိုယ့်ရဲ့ပတ်ဆိုင်အိတ်လေးကိုမိုက်ကနေနဲ့ရှုပ်ကိုယ့်ရဲ့ပတ်ဆိုင်အိတ်လေးကိုဒီလိုဖုံးဖလန့်မီးလေးနဲ့ပေါ့နော်အင်းဖုံးဖလန့်မီးလေးနဲ့လိုလေးမီးလေးထိုးထိုးပြီးတော့မှဒါငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါသည်ဆိုတဲ့အကြောင်းဒီလိုလေးနော်ဖုံးဖလန့်မီးလေးဖုံးဖလန့်မီးလေးနဲ့အင်းပတ်ဆိုင်အိတ်လေးကိုဒီလိုမီးလေးထိုးထိုးပြီးတော့မှဒါတနစ်တာပေါ့နော်ကိုယ့်အနေနဲ့ဒါမနှက်ဖြန်ဒီနေ့ရေရာကကျွန်တော်ရဲ့အခု live ကိုကြည့်နေနေဒီရေရာကိုလှုပ်လို့ရတယ်အခုဒီကျွန်တော်ရဲ့ live ကိုကြည့်ပြီးသွားရင်လည်းဒီရေရာလှုပ်လို့ရတယ်ဆိုတော့ဒီလိုမျိုးလေးဖုံးဖလန့်ပြီးလေးနဲ့ဒီလိုပတ်ဆိုင်လေးကိုဒီလိုလေးထိုးပေါ့နော်ဒီလိုလေးအဲ့လိုလေးဒီလိုလေးထိုးဖို့ပေါ့နော်ထိုးပေါ့နော်ထိုးပြီးသွားပြီဆိုလို့ရှိရင်ကိုကဆူတောင်းအောင်ပေါ့နော်မနှက်ဖြန်တနစ်တာလုံးအဲမနှက်ဖြန်တနစ်တာလုံးငွေကြေးကိစ္စအဆင်ပြေပါသည်မနှက်ဖြန်တနစ်တာအတွက်ငွေဝင်လက်ပွင့်ပါသည်မနှက်ဖြန်တတိတာအတွက်ငွေကြီးနဲ့ပတ်သက်လို့ကံကောင်းမှုတွေကြောက်ရောက်ပါသည်အဲ့လိုလေးဆူတောင်းပေးရမှာဖြစ်ပါတယ်ဖုံးဖလက်မီလေးဖွင့်လိုက်ပါဖုံးဖလက်မီလေးဖွင့်လိုက်ပါခင်ဗျာဖုံးဖလက်မီလေးနဲ့အဲဒီလိုလေးပတ်ဆိုင်လေးကိုထိုးပြီးတော့မှဒါဆူတောင်းလို့ရပါတယ်ခင်ဗျာဒီလိုလေးပါခင်ဗျာအဲကိုယ့်ရဲ့ပတ်ဆိုင်လေးကိုကိုသုံးနေကြပတ်ဆိုင်လေးကိုဖုံးဖလက်မီလေးနဲ့ဒီလိုလေးထိုးပြီးတော့မှဒါမနှက်ဖြန်တနစ်တာလုံးအတွက်ငွေဝင်ပါသည်ဆိုတဲ့အကြောင်းအငွေကြီးနဲ့ပတ်သက်လို့အခက်ခဲလေးတွေပြေလည်ပါသည်ဆိုတဲ့အကြောင်းဒါဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဒါကဒါမနှက်ဖြန်ဒါကျွန်တော်တို့ငွေကြီးနဲ့ပတ်သက်လို့အဆင်ပြေပြေပြန်ကြည့်လို့ရတယ်တကယ်လည်းအဆင်ပြေမယ်လို့ကျွန်တော်ယုံကြည်တယ်ဆိုတော့ဒီပတ်ဆိုင်လေးကိုဒီလိုလေးဖလက်မီလေးနဲ့ထိုးပြီးတော့မှဆူတောင်းပေးပါခင်ဗျာဖုံးမီနဲ့ထိုးပြီးတော့မှဆူတောင်းတာပေါ့နော်ဖုံးမီတော့အမှန်တကယ်တော့ကျွန်တော်တို့ကဟိုဓာမီကိုသုံးတာပါပုံမှန်ဆိုတော့ကျွန်တော်ဓာမီနဲ့ဒီလိုလေးထိုးပြီးမှဆူတောင်းလို့ပြောတယ်ဆိုတော့ဓာမီရှိတဲ့သူတွေကတော့ပတ်ဆိုင်လေးကိုဓာမီလေးနဲ့ဒီလိုလေးထိုးပြီးတော့မှငွေဝင်ပါသေးဆိုပြီးတော့မှဆူတောင်းလိုက်ပါခင်ဗျာအကယ်၍ဓာမီမရှိဘူးဆိုရင်ဖုံးဖလက်မီလေးသုံးဖုံးဖလက်မီလေးနဲ့ဒီလိုလေးထိုးပြီးတော့မှငွေကြေးလက်လာပါကောင်းပါစေငွေကံပွင့်လက်ပွင့်ပါစေငွေဝင်ပါစေဆိုတဲ့အကြောင်းဒါဆူတောင်းလို့ရပါတယ်ခင်ဗျာဒါကကျွန်တော်ရဲ့ live ကိုဒါအခုလာပြီးတော့မှကြည့်တဲ့သူတွေကိုပဲကျွန်တော်ပြပြရရရလေးပါဒီရရကပိတ်ရှင်မှာပြန်မတင်ပါဘူးဒီရရကဒီ live မှာပဲဒါအားပေးရတယောက်ချင်းဒီတိုင်းကိုကျွန်တော်မျှဝေပေးရရရလေးဖြစ်ပါတယ်ခင်ဗျာအဲကျွန်တော်လည်း shut down လိုက်ပြီဆိုတော့ကျွန်တော်လည်းတည်ကြတယ်ကျွန်တော်လည်းမနှက်ပြန်ကြရင်ငွေဝင်ပါပဲဘာလို့ကျွန်တော်ကိုယ့်ရရကိုယုံတယ်တဲ့မလားကျွန်တော်အဲ့လိုကိုဖော်လေးစီးကိုစားတယ်လေအဲ့လိုတခွားဒီရရငွေဝင်ပါတယ်တဲ့တူးဒီတထောင်မှုပေါ့ okay အဲ့ဒါကမနေ့ကပြောလိုက်တာနော်မနေ့ကလားဟုတ်တယ်နော်မနေ့ကပြောလိုက်တာအဲ့ရရမနေ့ကပြောလိုက်တာအဆင်ပြေပြီတဲ့အဲ့ရရသခွားတိရရမနေ့ကပြောလိုက်တာအခုကတော့ဒီပတ်ဆိုင်လေးကိုဒီလိုလေးဖွင့်ပြီးတော့မှဒါဆူတောင်းပေးရမှာပါဒီလိုလေးပါခင်ဗျာဒီလိုလေးထိုးပြီးမှဆူတောင်းပါခင်ဗျာအဲနော်ဒါဆိုရပြီခင်ဗျာဒါဆိုရင်ကို့အနေနဲ့ဒါမကြခင်အချိန်တွင်းပေါ့နော်အနည်းဆုံးကျွန်တော်တို့ဗျာအနည်းဆုံးကျွန်တော်တို့ဒီဟိုဟာလောက်ပေါ့မနှက်ဖြန်မနှက်ဖြန်သူသိရပြီ24နာရီအတွင်းငွေဝင်လာပါလိမ့်မယ်ခင်ဗျာပေါ့နော်ဒီလိုလေးထိုးပြီးမှဆူတောင်းပါနော်ဓာမီရှိတဲ့သူတွေကတော့ဓာမီလေးနဲ့ထိုးပြီးမှဆူတောင်းပါခင်ဗျာပတ်စံရည်လေးကိုဓာမီလေးနဲ့ထိုးပြီးတော့မှငွေကြေးလက်လာပါကောင်းပါစေငွေကံပွင့်လက်ပွင့်ပါစေငွေဝင်ပါစေဒီလိုလေးဆူတောင်းလို့ရပါတယ်ခင်ဗျာဒါဆိုရင်ကို့အနေနဲ့ရေရရလေးတစ်ခုလုပ်ပြီးတာပဲဖြစ်ပါတယ်ဆိုတော့ဖုံးဖလက်မီကတော့လူတိုင်းလွယ်တယ်ပေါ့နော်လက်နဲ့ဓာမီကတော့အခုခစ်တယ်အိမ်တိုင်းလူလူရှိဖို့တော့ကလည်းနေရှားတယ်လေအဲ့ဒါကြောင့်မို့လို့ကျွန်တော်ဖုံးမီလေးကိုသုံးလိုက်တာပါပုံမှန်ဆိုတော့ဓာမီပါခင်ဗျာအဲဒီလိုလေးထိုးပြီးမှဆူတောင်းပေးပါခင်ဗျာပေါ့နော်တို့ထိုးပြီးမှဆူတောင်းပေးပါခင်ဗျာ။ဟုတ်ကဲ့အဲ့ဒါဆိုကျွန်တော်တို့အတူတူဆူတောင်းကြမယ်။ကျွန်တော်လည်းဒါမီလေးထိုးလိုက်မယ်။ Okay မနှက်ဖြန်တနစ်တာလုံးအဆင်ပြေပါစေ။မကြခင်ချိန်တွင်းမှာငွေကြေးနဲ့ပတ်သက်လို့အခက်အခဲလေးတွေပြည်လည်ပါစေ။ငွေကြေးနဲ့ပတ်သက်လို့ငွေမမြဲတဲ့ကြံစည်လေးပြည်လည်ပါစေ။ငွေဝင်ပါသေးဒီလိုလေးဆူတောင်းပေးပါခင်ဗျာ။ဒါဆိုရင်ငွေကြေးနဲ့ပတ်သက်ပြီးတော့မှဒါမကြခင်ချိန်တွင်းမှာအဆင်ပြေလာပါလိမ့်မယ်။
ดากะจนไอ้ไลฟ์มาลายาวจีชูเดตยาวชิ้นที่ไรเงาจนพี่อาวีบีเดถ้าเจริญยาลิปส์ไปเขมยาดีเจริญยากะเป็นชิมาพี่มาเดมาอู่แต่ช้าดูอีเล่มาพี่วันนี้ชูก็มาเนื้อเจริญยาลิปส์ใจลงไหมเนาะชูชูเกี่ยวกับกูไรเงาที่ลมโยแต่ทำมิชชี่สโลชินย์แล้วนี่ทำมิลินเนทโฮบีโรมาสุดดาวเมสุเลยาบาริเขมยา